Xiang Gong Miu Ma, Yabang Tonga Donze Joja, the base account point, Sanapiani Jare, Nijang and the base account go, February let Nasacha and it in a sobai, Tonga Liz and Amini Kanga, Euro Sibing at Tang Shidurine, Sibing Yetapuega, Pio Quimps at the Nere Lutiavari. Tilo Pio Quinga be now, the base account and twist Sanapiani, a Tayuji in three a bowing, and Nima Zion Chani to River, Susu Bang Sashi Ugo. ရန်ကင်းမြို့နယ်လေယာဉ်စိုက်ပျိုးရေးနဲ့ဆယ်များဝင်ကြီးရုံကိုဖမ်းဆီးခေါ်ဆောင်သွားခဲ့ပြီးစစ်ဆေးမင်းများမှုတွေပြုလုပ်ခဲ့လို့ဖမ်းဆီးခံရတဲ့မိချောင်းကံပြည်သူတဦးကနနက်3နာရီခွဲလောက်မှာတပိတ်စခန်းကိုကားရီနဲ့ရောက်လာပြီးလူအကုန်လုံးနှီးပါးကိုကားပေါ်အတင်းဆွဲတင်ကခေါ်ဆောင်သွားခဲ့တယ်လို့ဆိုပြီးလာခေါ်တဲ့သူတွေဟာယူနီဖောင်းအပြာဝတ်တွေဖြစ်ကအဲ့ဒီသူတွေစီကအရက်နဲ့
ြစ်သွားခဲ့တယ်လို့သိရပါတယ်။သက်ဆိုင်ရာကဖမ်းဆီးခေါ်ဆောင်ခဲ့သူ18ဦးနဲ့4ဦးဟာဈေးအောင်ချသူတွေဖြစ်တာကြောင့်စက်2000စီပေးဆောင်စီကခံဝင်နဲ့ပြန်လွှတ်ပေးခဲ့တယ်လို့ဖမ်းဆီးခံရသူတွေကပြောပါတယ်။ပေါ်တော့တိမ်ပါ။ဘာတစ်ခုမှမရှိဘူး။ခုမနဲ့သွားကြည့်တော့လဲ။လဲခုလဲခုကြီးပဲရှိတာ။ပစ္စည်းတွေဘာတစ်ခုမှမရှိတော့ဘူး။ဒီမှာကဒါလေးတွေနဲ့လှုပ်ရှားနေရတာ။ဈေးတဲ့တွေပစ္စည်းကိုတေချာသိင်းနဲ့လဲလို့ဖမ်းမယ်တဲ့စီမံချက်ရှိတယ်ဆိုပြောတဲ့ကြားတယ်ကြားလဲကြောင့်ကျွန်တော်တို့လဲတွေက35လမ်းမှာထားရတယ်စိတ်မချလို့ဆိုပြီးတော့အဲ့ဒီလမ်းတွေကလဲကိုယူပြီးတော့တပိတ်စကန်းရဲ့ဘေးနာပညာအဝင်ဝနာမှာလဲတွေကိုထိုးထားတယ်ထိုးထားပြီးတော့ကျွန်တော်တို့အဲ့မှာပစ္စည်းတွေဟိုရွှေဒီရွှေလုံးနဲ့အဲ့လိုခွဲထားတယ်တပိတ်စကန်းနဲ့မှာပစ္စည်းတွေတော်တော်များများပါသွားတယ်ရေတန့်နေရောကြားလုံးနေရောချိုချင်းနေရောအကုန်စုံပါသွားတယ်ဆက်လက်ရူဘီနှစ်တောက်ပြီးကဲနှစ်ဖအကုန်ပါသွားတယ်တန်းပြန်ပတ်စံဂျူရှင်က4000ပါတယ်အဲ့ဂရုပြားရဲ့အောက်မှာ1500ပါသွားတယ်သူတို့ပြောတော့ဒီဈေးတဲ့စီမံချက်ဆိုပြောပြီးတော့အခုအဲ့လိုမှလုတ်သွားတယ်အဲ့ချင်းချင်းချင်းမှာမတော့ဒီတပိတ်စကန်းမှာရှိဘေးနားမှာဘေးနားမှာရှိတယ်ဘယ်ချင်းတော့သူတို့ရောက်လာတယ်ဘယ်နေရှိတာ3:15လောက်ရှိတယ်ဘယ်လိုလာပြောလဲဘယ်လိုမှမပြောဘဲတော့မားချသွားတာဟိုဘက်ကအကြီးပဲ18ဘိန်းလား12ဘိန်းကလာမသိအကြီးပဲကန့်လက်မြတ်ဒစီးပိတ်ထားတယ်ဒီဘက်မှာဒစီးပိတ်ထားတယ်အဲ့လိုမျိုးအရာကုန်က၄စီးပါတယ်ဆန္ဒပြသူ14ဦးကိုတော့ကြောက်တရားမြို့နယ်တရားရုံးကပုံမှန်18စီပင်သာယာတရားရုံးကစီပင်ဥပဒေပုံမှန်68တို့နဲ့အသီးသီးတရားစွဲဆိုခဲ့ကဖမ်းဆီးခဲ့တဲ့ဖေဖော်ဝါရီလ26ရက်နေ့နေ့လယ်4နာရီလောက်ကကြောက်တရားမြို့နယ်တရားရုံးမှာပုံမှန်18နဲ့ရုံးတင်စစ်ဆေးခဲ့ပြီးကိုယ်တိုင်ခံဝင်တဲ့အာမခံရရှိခဲ့သလိုလာတာမျိုးနဲ့စီပင်သားရတရားရုံးကလည်းအာမခံပေးခဲ့ကမက်ရှလာ17ရက်နေ့မှာထပ်မံစစ်ဆေးမယ်လို့သိရပါတယ်။ဝင်ဖမ်းရတယ်။ဝင်ဖမ်းတဲ့အခါကျတော့ဘာပြဿနာပေါ်လဲဆိုတော့ဖမ်းသွားပြီးတော့ဘယ်ကိုခေါ်သွားမှမသိဘူးအစပြောင်းသွားတယ်။အစပြောင်းသွားပြီးတော့ညနေ3နာရီလောက်ကြာမှဒီကြောက်တရားကိုပုံမှန်16နဲ့စတင်တယ်။အဲကြောက်တရားကို session နဲ့စတင်တော့ကြောက်တရားကမြို့နယ်တရားသူကြီးရုံးမှာပဲတင်နေတင်ပြီးတော့ကိုယ်ပိုင်ကံမွန်ပေးတယ်အဲ့ဒီကနေမှတခါဒီပေါ်မှာရှိတဲ့စီပင်တရားရုံးကိုလာတယ်စီပင်တရားရောက်တော့လည်းပဲဟိုကကိုယ်ပိုင်ကံမွန်ပေးပါတယ်အော်ရုံးချင်းကတော့နှစ်ခုလုံး17ရက်နေ့ချင်းဆိုထားတယ်အားလုံးတော့ပုံမှန်68ကတော့ဗျာစီပင်ကတားမြစ်ချက်ကိုမလိုက်နိုင်ဘူးဆိုတဲ့ဥစ္စာပေါ့အဲ့ဒါတော့ဟိုအမြင့်ဆုံးကတော့ထောင်တစ်နှစ်ပဲချလို့ရတယ်။ဒံငွေ1000လည်းချလို့ရတယ်။3000လည်းချလို့ရတယ်။ဟိုတိုက်တော့ပြင်တိုင်းနဲ့ပုံမှန်တော့မပါဘူးပေါ့။မိချောင်းကတပိတ်စခန်းကိုလာရောက်ဖြိုခွင်းမှုမှာအရက်ဝိအင်အား85ဦး၊ရဲအင်အား25ဦးတို့ပါဝင်ခဲ့ပါတယ်။မိချောင်းကတပိတ်စခန်းကိုဖြိုခွင်းမှုနဲ့ပတ်သက်ပြီးရန်ကုန်မြို့တော်စီပင်သားရဲကော်မတီကတာဝန်ရှိသူတို့ကရေမြောင်းတွေကိုမဖြစ်မနေပြုပြင်ရမှာဖြစ်တာကြောင့်တပိတ်စခန်းကိုဖယ်ရှားခဲ့တာဖြစ်ပြီးကျန်တဲ့ကိစ္စတွေကိုတော့တေချာမသိသေးဘူးလို့ပြောပါရစေ။